စတေမလာစကွေးနေကနေစပြီးအပူပိုင်းမုံတိုင်းနိုလ်အဖျားခက်တိုက်ခိုက်ခဲ့တဲ့အတွက်ကော့တောင်းမြို့နယ်အတွင်းကကြေးရွာတချို့မှာရှိတဲ့လူနေတချို့ပျက်စီးခဲ့တယ်လို့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကပြောပါရယ်ကော့တောင်းမြို့ဘက်ကအောင်တုခရက်ွက်ဂျင်းနေဝင်ကန်တာလန်ကန်ယိုရန်တချောင်းနဲ့တီရိမြန်ရက်ွက်တွေမှာလူနေအိမ်နဲ့အဆောက်အဦပျက်စီးခဲ့ပြီးတော့မြို့နယ်အတွင်းကကျိုးမော်ကရွာတွေ
လူထိခိုက်ဒဏ်ရတာတိတ်ဆုံးတာတွေမရှိဘူးလို့ဆိုပါတယ်။အခုလိုတဘာဝဘေးအန္တရာယ်ပတ်သက်ပြီးပျက်စီးဆုံးရှုံးမှုဆင်းကိုတော့ခရိုင်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနကစည်ရင်းပြုစုပြီးကယ်ဆယ်ရေးပစ္စည်းတွေအမြန်ဆုံးပေးနိုင်ဖို့စီစဉ်နေတယ်လို့တာဝန်ရှိသူကဆိုထားပါတယ်ခင်ဗျာ။